မွန်ပြည်သက်ပါတီဆရာနာရှင်တိုက်ဖြတ်ရေးဖွဲ့ NMSP AD ပူပေါင်းတက်တို့ကြောင့်နှစ်ဖက်တိုက်ပွဲတွေဆက်လက်ပြင်းထန်နေရလို့မြေပြင်သတင်းအရင်းမြစ်တွေရဲ့ပြောပြချက်အရသိရပါတယ်။ဧပြီလ22ရက်နေ့ကဂျိုင်းမြေဒေသရှိဂျိုင်းမျိုးမြို့နယ်တမသက်ကြေးရွာတဲကိုတန်ကြက်ကကားရီနဲ့အင်အားရာချီရှိတဲ့စစ်ကောင်စီတပ်ကစစ်ကြောင်းထိုးဝင်ရောက်လာတဲ့အတွက် NMSP AD ပူပေါင်းတက်တို့ကြောင့်နှစ်ဖက်တိုက်ပွဲထပ်မံဖြစ်ပွားခဲ့တာပါ။မနက်9နာရီကနေမနက်10နာရီအချိန်ထိ3နာရီကျော်ကြာဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲအတွင်းစစ်ကောင်စီဘက်ကထိခိုက်ကြဆုံးမှုများပြခဲ့တယ်လို့ NMSP AD ပြောရေးဆိုခွင့်ရှိသူနိုင်ပညာမွန်ကတန်လွင်ထိုင်းမှုပြောပါရယ်။အဲ့ဒီတိုက်ပွဲအတွင်းစစ်ကောင်စီဘက်က10နဲ့ချီထိခိုက်သေးဆုံးမှုရှိခဲ့တဲ့အတွက်ကားနှစ်စီးနဲ့ပြန်သေးထုတ်သွားကြောင်းဒေသခံတွေရဲ့ပြောပြချက်အရသိရပေမဲ့အသေးစိတ်ကိုတော့ဆက်လက်စုံစမ်းနေဆဲရှိရလို့ဆိုပါရယ်။စစ်သက် lobby telegram channel တွေမှာတော့ဓမ္မသက်တိုက်ပွဲအတွင်း NMSP AD ပူပေါင်းတပ်ဖွဲ့ဝင်5ဦးသေဆုံးပြီးတနက်3လသိန်းစီရမိခဲ့တယ်လို့យေသားဖော်ပြတာတွေရှိနေပါတယ်။ပြီးခဲ့တဲ့ဧပြီလ19ရက်နေ့ကလည်းတန်ကလောင်နဲ့တရနာကြီးရွာအနီးပတ်ဝန်းကျင်ကိုစစ်ကောင်စီတပ်ကအင်အားလုံးရင်းနဲ့ထိုးစစ်ဆင်လာတဲ့အတွက်တိုက်ပွဲပြင်းထန်ခဲ့ပြီးနှစ်ဖက်ထိခိုက်ကြဆုံးတာတွေရှိနေခဲ့တာပါ။လက်တလုံးမှာလည်းကော်ဘိန်းဒေသမှာနှစ်ဖက်စီရေးဆက်လက်တင်းမာနေပြီးတိုက်ပွဲတွေပုံမပြင်းထန်လာနိုင်တာကြောင့်နေရပြန်လာတဲ့စစ်ဆောင်ပြည်သူတွေဟာညာရင်းချင်းထွက်ပြေးတိမ်းရှောင်နေရတယ်လို့ပြည်ပြင်သတင်းရင်းမြစ်တွေထံကနေသိရပါဗျ။မွန်ပြည်ဖက်ဒရယ်ကောင်စီ MSFC ရဲ့အချက်လက်တွေအရတလာနီဘာကြာမြင့်လာတဲ့ဂျိုင်းမြစ်ဒေသတိုက်ပွဲကြောင့်ကော်ဘိန်း၊တမသက်၊တန်ကလောင်၊တရနာ၊ကော့ဆွဲ၊ကော့သက်ကြီးရွာတွေကအရက်သားပြည်သူတသိန်းဝန်းကျင်နေရစွန့်ခွာထွက်ပြေးတိမ်းရှောင်နေရတယ်လို့သိရပါဗျ။